ဒီမှာဘာလာလုံးလဲအထက်ဝင်လို့ဒီရကောနှုတ်ဆက်နေလို့ငါလဲအားနာပြီးပြန်ညှိညံ့နေတာကွာဟဲ့မင်းစနေဟာကြိုးဤဒါပဲတော့ဒါပဲတော့ခဏလေးတော့ဟဲ့မင်းမတွေ့တာကြာပြီကွာဘယ်လိုပြောင်းနေရတော့ဟဲ့လက်ပြေးတွေပါတောင်းအော်ပြီးမှတောင်းမယ်ကွာဟောဒါနဲ့မင်းအိမ်တော်နေပါကြာသွားပြီဆိုဟာတရင်ကြားတယ်ကွာငါဝေးရောက်နေလို့မလာဖြစ်တာတောင်းမယ်နော်ကွာဟုတ်တယ်ဒါနဲ့မင်းရောအိမ်တော်ကြာပြီလားကြာသေးပါဘူးကွာဒါနဲ့မင်းရောကလေးတွေရပြီမင်းရောသေးပါဘူးကွာစူးစမ်းနေသေးပါဟဲ့ဟာမင်းပြောရရှိရေကွာဖြောက်လေမင်းမအလုံလေးပါလေးများမရှိဘူးလားကွာငါကနည်းနည်းတုံးတော့ကွာဟောဘယ်သူမှအလုံမပေးချင်ကြဘူးကွာမင်းမအလုံလေးရှိရင်ငါ့ကိုရှာပေးပါအောင်ကွာအမင်းပြောရမှာတော့အားနာပါလေအလုံလားရှိတာပေါ့ကွာမင်းတော်ဆိုရှိတာပေါ့အမင်းကိုဘယ်နေရာမှာထိုင်ကြမှာလဲဩငါကွာအလုပ်တွေပါကြီးတွားနေတော့ငါမျိုးသမီးကအိမ်မှာတယောက်တည်းအဲ့လိုမို့အင်းရဲ့ဝေယဝဲစာကြီးလုပ်နေရတာကွာအာဒီမင်းကွာအင်းရဲ့ဝေယဝဲစာကြီးကိုလုပ်မယ်အင်းဆောင်သဘောမျိုးပေါ့မင်းလုံးနိုင်လုံးမယ်ကွာတာကြီးမင်းအလုပ်ပေးရတယ်ငါကျေးဇူးတင်လာပြီကွာအေးအဲ့ဆိုလည်းပြီးရောအေးငါဒါတော့တိုက်ရအမ်တခွမလိုက်အာဒါပြန်ချလိုက်နော်ကျေးဇူးဟုတ်တော့ဟဲ့တောင်းနေသူလဲလားကေဘုံကခန်းထဲမှာတခုမှဖြစ်နေလားမသိဘူးကွာဟုတ်မင်းမဖြစ်တော့ဟုတ်လက်လိုက်တာဟာငါရေခဲတောင်နဲ့ရောက်နေတယ်လို့ပဲကွာငါခိုင်းရအေးချမ်းနေရပဲမကန်သားနိုင်တော့ဘူးကွာဟာဒုက္ခပါကွာမင်းအဲ့မှာဆိုလို့ငါအဲကွန်ဖွင့်ပေးခဲ့တာဒုက္ခပါအဲရကွန်ဆိုဘာကြီးလဲကွာအဲကွန်အဲကွန်အဲကွန်တော့မင်းမသိဘူးလောက်ကွာဟာဘလို့လို့သိမှာလဲကွာငါတို့ကမှရှိမှမရှိတော့ကျွန်တော်ရှင်းပြမယ်လေ။အဲကွန်ဆိုတာခေတ်လူငယ်တယောက်နေတော့သိတဲ့နေကွာ။ပန်ကပန်ကသိရမလားမင်းတို့ရောမရှိလား။အေးသိတယ်။အေးအဲ့လိုပန်ကလိုမျိုးပဲလေအေးလေးထွက်တယ်ဆက်။ဟောဒီပါကွာငါနှင်းမုံတိုင်းကြားထဲရောက်နေတယ်လို့ခံစားနေရတာကွာငါကြောက်ရတာဘောကွာမင်းကလည်းအေးပါရော။မင်းအေးတယ်ဆိုရင်ငါလိုက်ပေးပြီမယ်နော်။ဟာဟုတ်မယ်။မင်းနေဟုတ်နှင်းမုံတိုင်းထဲကြည့်ပါဦး။မင်္ဂလာပါကိုမင်္ဂလာပါကိုမင်္ဂလာပါကိုဟုတ်မင်္ဂလာပါကိုမင်္ဂလာပါကိုဟုတ်မင်္ဂလာပါကိုမင်္ဂလာပါကိုချစ်ပါစမလဲမလေးချစ်မင်းညွှန်းကြည့်လာအောင်မလေချစ်မွေးငါတော့မယ်ကိုရောကိုလည်းမွေးငါပဲတော့တော့ကျော်ရီရောဟာဆန်းရှိမတော်တော့ဘာလုပ်နေလဲမသိဘူးချစ်ခဏလေးကိုတော့ကြည့်လာအောင်ဒီမှာဘာလာလုံးလဲအထက်ဝင်လို့ဒီရကောကနှုတ်ဆက်နေလို့ငါလဲအားနာပြီးပြန်ညှိမ့်ပြနေတာကွာဆိုးရတယ်ကွာနော်ကျွန်တော်တို့ကလည်းမင်းတို့ထိုင်ဆင်းရပါလေကြော်ကြီးဟာမင်းနဲ့တော့လက်လက်ငါလဲသူ့ဒီတိုင်းထားခဲ့ရမှာအားနာလို့လေကွာဘာဖြစ်တာလဲကွာဒီလိုပါချစ်ရဒီမှာကျော်ကြီးကဝင်လာပြီးတော့ဒီစိုက်ဝင်တဲ့အကောင်လေးကမင်္ဂလာပါနှုတ်ဆက်တာကို तू ကမင်္ဂလာပါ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 နဲ့အားနာလို့ဆိုပြီးထိုင်နှုတ်ဆက်နေကြမပြီးနိုင်တော့ဘူးဟုတ်ပါပါမယ်ကိုကျော်ကြီးအားချက်ကတော့တကယ်ပါပဲဟာချစ်ရဒီနေ့လည်းကိုလေးဂိမ်းနိုင်ပြန်ပြီဟာထပ်ပြီးတော့နိုင်ပြန်ပြီလားဟုတ်တယ်ကျော်ကြီးစားရောက်တဲ့နေ့ကလေးကထောင်းလျှောက်နေနိုင်တာဟေးတော့အားရအားတော့လက်ကြီးကောင်လက်ကြီးကောင်ဘာကိန်းနေလဲဘာလဲငေါ့နားလျော်ရှင်းပြပါတော့ဟင်းဒီလောက်အူတူတူအာတရာဖြစ်နေအောင်မင်းရှင်းပြတော့ဘာနားလဲမှမဟုတ်လို့လေရှင်းပြလိုက်ပါကိုရဲ့ဒီကိန်းဆုံးရတာဘာမှခက်တာမှမဟုတ်တာကိုကျော်ကြီးလည်းအပေါ်ဝင်ဝင်လေးပါလေရတာပေါ့ဟင်း
ဲအဲ့ဒါလည်းရှင်းပြမယ်ဈာခံမလို့ပဲကိုယ်တိုင်ငွေသွင်းငွေထုတ်လုပ်လို့ရတယ်လက်ကင်းမြန်မာ online game စောင့်နေတာပြီးတော့ငါပြမယ် account တစ်ခုထဲမှာနေမယ် live casino game slot game ငါပြ game ဘောလုံးပွဲတွေအပြင်စက်တိုက်ပွဲတွေဘာမရကြည့်ရှုလောင်းဝင်ရတယ်ပြင်းဝင်ထုတ်ကိုလည်းပေးမန့်ပေါင်းစုံနဲ့ငွေသွင်းငွေထုတ်လုပ်လို့ရတဲ့အပြင်24နိုင်ဝန်ဆောင်မှုရှိတယ်ဗျ customer တွေတိလို့တဲ့အသေးစိတ်ကိုလည်း24နိုင်အသိအဖွဲရှိပြီးသားဆိုတော့နေ့တကယ်လို့ဆက်သွယ်ခြင်းနဲ့ဆိုလို့ရှိရင် Viber ဖုန်းနံပါတ် 399-664-4039 နဲ့ပြီးတော့ 399-426-66133 ဆက်သွယ်မိနေလို့ရတယ်ဟာရောက်မိုက်လိုက်တာကွာရောက်ပြင်ပြောင်းရောက်မဟုတ်ဒါအဲ့ဒါလုပ်ပြီးတော့ကွာရောက်အပစံနေအားရလို့တော့ရွာဘုံကြီးကျောင်းသွားလူအောင်မှာကွာရောင်လူစီရမယ်ဗျာလူစီရအခုတော့စားမယ်နော်ရညို့ကွာယောက်ျားရှင်လိုချင်နေတဲ့ကလေးလေးလေးကျမဘိုက်ထဲမှာရှိနေပြီဟာဟုတ်တယ်ဘဝနဲ့လိုက်တာမိမရမြမချွင်းချက်ရှိနေတော့ကလေးရဖို့မလွယ်ဘူးဗျာကျွန်တော်ဒီလိုပြောရတာခင်ဗျားတို့လည်းစိတ်မကောင်းပါဘူးဗျာတိုင်ငါမင်းတို့ကွန်ကျူကလေးရှင်းမှာကွာမင်းလေချင်တာကြလေပါလေကြုံရ